ဟယ်လိုအလုံးမဲမင်္ဂလာပါဒီနေ့ကတော့ဘတ်တူဘီနဲ့မော်ရယ်ဘတ်စ်ဒေးရဲ့အကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်တီချာတို့တန်းတိုင်းမှာတင်ကြားပို့ချထားပေးပါတယ်ဘတ်တူဘီဘတ်တူဟာဘတ်တူဒူအဲ့ဒီဘတ်တူဘီထဲမှာကန်ကတ်ရှက်ရှုတ်ဝဲဝုတ်မေမိုက်မာခ်စ်ရှန်နဲဝယ်နဲအသုံးလေးတွေကိုဒီဗီဒီယိုဖိုင်ကလစ်ကလေးမှာပြန်လည်ပြီးတော့ပို့ချသွားမှာဖြစ်ပါတယ်ဒါဆိုရင်ချက်တို့ကဘတ်တူဘီကိုအရင်ပြန်ပြီးတော့ကြည့်မယ် Princeton Stan မှာဆိုရင် MSR I ဆိုရင် M နဲ့တွဲမယ်ကျန်တဲ့ subject နဲ့တွေဆိုရင် S နဲ့တွဲမယ် subject အများတွေကို R နဲ့တွဲမယ် Princeton တွေမှာရေးတဲ့အခါမှာသုံးပြကြမယ် Past tense တွေမှာဆိုရင် subject အနည်းဆိုရင် was နဲ့တွဲမယ် subject အများနဲ့ဆိုရင် subject အများတွေမှာသူကဝယ်ရသုံးမယ် future tense တွေမှာ will shall will be shall be တွေသုံးမယ်ဒီနေရာမှာတစ်ချက်ပြောချင်တာက can could shall should may might must will shall လေးတွေရဲ့အသုံးပြုပုံကွာခြားတဲ့ပုံစံလေးတွေပြောချင်တာဖြစ်ပါတယ်ဒါဆိုရင်အရင်ဦးဆုံး can could ကိုကြည့်မယ်can could ကိုမကြည့်ခင်မှာဒီချိန်က but to be ရဲ့ tenses တွေကိုဇာတ်ရင်းလေးဆက်ပြီးထားပါတယ်I wax park ဆိုရင် wax par branson မှာ m future မှာ will be will be လို့သာရေးထားတာ shall be နဲ့လည်းသုံးပါတယ် I သည် will would shall should can could may might max အလုံးနဲ့သုံးပါတယ်ဒါဆိုလို့ရှိရင်ဒီစရာလေးကတော့ generally အဖြစ်မဲ့ရေးထားပေးတာပါဒါကြောင့်မို့ moral past တွေကိုပို့ပြီးတော့အသုံးပြုတတ်အောင်ဒီချက်တို့စရာလေးတွေကိုကြည့်ရအောင်moral box moral box မှာ can could ကိုအရင်ကြည့်မယ် can ဆိုရင်ကျေရူအသုံးပြုတဲ့စာကြောင်းများများတွေလည်းအတော်တော်များများလည်းတွေ့ဘူးကြလိမ့်မယ်စာကြောင်းတွေလည်းကိုယ်တိုင်ရေးဘူးကြမှာပါ ability လုံနိုင်တဲ့စွမ်းအင်ကိုပြတာက can I can do it ငါဒါကိုလုံနိုင်တယ် I can write this letter ငါဒီစာကိုရေးနိုင်တယ် I can speak four language ငါက language လေးမျိုးတောင်ပြောနိုင်တယ်ကိုယ့်ရဲ့ပါလဲလုံနိုင်တဲ့စွမ်းရည် ability ကိုပြရင် can ကိုသုံးမယ် could ကတော့ ability ကိုမှာ past ကို past tense ကိုပြခြင်းတဲ့အခါမှာ could ကိုသုံးမယ် he could play football when he was a kid သူကလေးဘဝတုန်းကကလေးတယောက်ဖြစ်ခဲ့တုန်းကကလေးဘဝမှာတုန်းက could play football ပေါ်လုံးကိုကစားခဲ့တယ်ကစားနိုင်ခဲ့တယ် possibility ဖြစ်နိုင်တဲ့ possibility ဖြစ်နိုင်ခြေတွေ present ဆိုရင်ဖြစ်နိုင်ခြေရှိတဲ့ possibility present tense နေမှာ can ကိုသုံးတယ်ဥပမာ alcohol can cause cancer alcohol က cancer ကိုဖြစ်ပွားနိုင်တယ် possibility parks မှာဆိုရင် could ကိုသုံးမယ် a lot ofcrime could be prevented ရာဇဝတ်မှုတော်တော်များများက could be prevented ကထားမြင့်ခြင်းခံထားရတယ် a lot of crime could be prevented permission ခွင့်ပြုတာခွင့်ပြုတဲ့နေရာမှာခွင့်ပြုချက်ကိုတောင်းခံတဲ့နေရာမှာဒီနေရာမှာသူက informal informal အသုံးလုံး formal နဲ့ informal မှာ formal သည် so polite informal ကroot ဖြစ်တာမဟုတ်ဘူးရိုင်းပြတာတော့မဟုတ်ဘူးဒါပေမဲ့ polite တော့မဟုတ်ဘဲနဲ့ native speaker တွေသုံးတဲ့အခါမျိုးကိုယ်ချင်းချင်းအရန်ရင်းနှီးတဲ့ပုံစံမျိုးမှာဆိုရင် informal ကိုသုံးပါတယ်ထားကြမို့ permission တောင်းတဲ့နေရာမှာ can နဲ့တောင်းပြီဆိုရင် informal ပုံစံဆိုတာသိရပါမယ်အဲ့ဒါဆိုဥပမာအားဖြင့်ကြည့်မယ် can I use your book please ပါတယ်နော် not polite မဟုတ်ပါဘူး polite တော့ဖြစ်တယ်ဒါပေမဲ့ not formal formally ပုံစံတော့မဟုတ်ဘူး can I use your boat please ကျေးဇူးပြုပြီးတော့မင်းစာအုပ်ကိုငါတုံးနိုင်မလား permission polite could I take your boat please and permission သုံးတဲ့နေရာမှာပါပဲ could ကိုလည်းသုံးနိုင်တယ် request လုပ်မယ် request လုပ်မယ်ဆိုရင် informal ပုံစံမှာပဲ can you make me coffee တစ်ခွက်လောက်ငါထွက်ပေးနိုင်မလားမင်းဖြော်ပေးနိုင်မလား could you lend me good မှာကျတော့ could you lend me this book ဒီစာအုပ်ကိုငါ့ကိုငါပေးနိုင်မလား
နောက်ထပ်တစ်ခုက offer offer ကအကူအညီကမ်းလှမ်းတာကိုကကူညီချင်တာ can i help you မင်းကိုကူညီနိုင်မလား suggestion အကြံပေးချက်တွေသုံးတဲ့အခါမှာလဲ could go သုံးတယ် i could help you with english ငါ english နဲ့မင်းကိုကူညီနိုင်လိမ့်မယ်ကူညီနိုင်ပါတယ် cannot can't cannot can't not allowed ခွင့်မပြုဘူးYou cannot, you can smoke here. ဒီနေရာမှာဆေးလိမတောက်နိုင်ဘူး။ဆေးလိတောက်လို့မရအောင်ဆေးလိတောက်ခွင့်မရှိဘူးပေါ့ Conditional of can. If you called me, I could find you some suggestion. မင်းကငါ့ကိုခေါ်လိုက်မယ်ဆိုရင်မင်းကိုအကြံဉာဏ်ချို့ငါမင်းအတွက်အကြံဉာဏ်ချို့တွေးရှိမှာပေးနိုင်မှာပေါ့။အဲ့ဒါဆိုရင် can နဲ့ could ရဲ့ uses လေးကိုဒီစရားလေးကိုကြည့်ပြီးတော့ဘယ်လိုပြောမလဲသုံးနိုင်ပြီလို့ချက်ယူဆပါမယ် ability ကိုပြောချင်ရင် present ပဲဖြစ်ဖြစ် past ပဲဖြစ်ဖြစ် can could သုံးမယ် present ဆို can past ဆိုရင် could possibility တွေဖြစ်နိုင်ခြေတွေသုံးမယ်ဆိုရင် present မှာ can past မှာ could permission ခွင့်တောင်းမယ် informal informal သည် not ပို့လိုက်မဟုတ်ပါဘူး informal သည်ရင်းနှီးတဲ့သဘောဖြစ်တဲ့အတွက်can နဲ့သုံးလို့ရရတယ် could နဲ့သုံးလို့ရတယ် request မှာလည်း can နဲ့သုံးလို့ရတယ် could နဲ့သုံးလို့ရတယ်တိရမှာ can နဲ့ could တွေသုံးတဲ့ permission တွေ request တွေဟာ informal ပုံစံဖြစ်တယ် offer ကမ်းလှမ်းခြင်းနဲ့ဆိုရင်လည်းအကူအညီတွေကမ်းလှမ်းခြင်းနဲ့ဆိုရင်လည်း can သုံးလို့ရတယ် suggestion အကြံဉာဏ်တွေပေးခြင်းရင် could ကိုသုံးလို့ရတယ် cannot can't not allowed condition တွေမှာ statement တွေမှာသုံးမယ် conditional conditional of can ဆိုရဲစာကြောင်းလေးတွေဟာလာဘယ်လိုပြောမလဲ suggestion ပေါ့เนาะအကြံဉာဏ်ပေးတဲ့နေရာလေးတွေမှာလည်း can နဲ့ could တွေကိုသုံးမယ်ဒါဆိုလို့ရှိရင်ဒီစရာလေးနဲ့ can could ရဲ့အသုံးလေးတွေကိုသင်ယူပေးပါเนาะ okay မသိတာရှင်ပြန်မေးပါ